những dòng nắng mà lắm đang tại đường xem là những là hi marin luôn tâm in tâm in cùng bà tôi khỏi lối
ကျေးဇူးတော်ချီးမွမ်းနေပါခန္ဓာကိုယ်ကျန်းမာခြင်းကိုလည်းရရှိစေခဲ့တယ်လို့ဝိညာဉ်ရကျန်းမာခြင်းချမ်းသာခြင်းနဲ့တကွမိမိတို့အိမ်ကောင်းတည်တည်နေကောင်းတူးစီနေကောင်းလွတ်မြောက်ခြင်းခွင့်ကိုလည်းရရှိစေတဲ့အတွက်ကျေးဇူးတော်ချီးမွမ်းနေပါ